き旋風脚အားလုံးပဲမင်္ဂလာပါ brother တို့ရေဇန်နေ gaming ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုတစ်ခေါက်ဗီဒီယိုလေးမှာတော့ Mobile Legends နဲ့ Street Fighter နဲ့ collaborate လုပ်မဲ့ event လေးအကြောင်းကိုကျွန်တော်က brother တို့ကိုပြောပြပေးမှာပဲဖြစ်ပါတယ်ဗီဒီယိုလေးကိုစောင့်အောင်ကြည့်ပြီးတော့ကျွန်တော်ရဲ့ channel လေးကိုလည်း like subscribe လုပ်ပြီးတော့အားပေးခဲ့ကြပါအောင်ခင်ဗျာကဲအဲ့ဆိုရင်တော့ဗီဒီယိုလေးဆက်လိုက်ကြအောင်ဗျာ Street Fighter ဆိုရင်တော့ brother တို့တော်တော်များများတော့သိကြမှာပါငယ်စဉ်ကလေးဘဝတော့ brother တို့ဒီ game တွေဆော့တယ်နောက်ကြတော့ဒီမှာ animation movie တွေကြည့်တယ်နောက်ပြီးတော့ဒီ live action တွေလည်းထွက်တယ်ဗျအဲ့တော့ကြည့်ဘူးတဲ့သူတွေလည်းရှိမယ်မကြည့်ဘူးတဲ့သူတွေလည်းရှိမယ်ပေါ့နော် Mobile Legends နဲ့ Street Fighter နဲ့ collaborate လုပ်ပြီးတော့ဒီ Amisa skin တွေထုတ်ပြီးတော့မှာပဲဖြစ်ပါတယ်အဲ့တော့ဘယ် character တွေကဘယ်လို skin တွေဖြစ်မလဲဘယ် hero တွေကိုသူတို့ရွေးထားကြလဲဆိုတာကိုတော့ကျွန်တော်တို့အတူတူကြည့်လိုက်အောင်ဗျာကျွန်တော်စုံစမ်းသိရတဲ့လောက်ကတော့ဒီမှာhero ၄កောင်ရွေးထားပါတယ်သူကချောင်းရယ်ပတ်ကွစ်တိုရယ်ဒိုင်းလော့ရယ်ဂွန်နဗီယာရယ်ဆိုပြီးတော့ဒီ skin ၄ခုထုတ်ပေးမယ်ပေါ့နော်အချင်းနေချင်းကောက်မှုတည်ပြီးတော့ဒီ hero တွေကတော့ပြောင်းလဲရှိနိုင်တယ်ပေါ့နော်ဒါပေမဲ့လုံးဝ official အတိအကျမထွက်လာသေးတဲ့အတွက်ကျွန်တော်ကိုယ်တိုင်လည်းအသေးချာအတိအကျတော့မပြောနိုင်ဘူးဒါပေမဲ့YouTube တို့TikTok တို့တခြား social media platform တွေမှာတင်နေတဲ့ဗီဒီယိုတွေကိုကြည့်ပြီးတော့သူတို့သေချာတာကတော့ဒီမှာချောင်းနဲ့ Guinevere ကတော့လုံးဝပါလာမယ်ဆိုပြီးတော့အခိုင်အမာပြောကြရပေါ့နော်သူတို့ skin တစ်ခုကလုံးဝပါလာမယ်ဆိုပြီးတော့ကျွန်တော်တို့ပြောကြပါတယ်ဒါသာတို့ခုကြည့်နေတဲ့ဗီဒီယိုအပိုင်းမှာဆိုရင်လည်းဒီမှာ skin တွေနဲ့ဟွာတဲ့ Barret တို့ Melissa တို့ဒီမှာတခြားသောမဖြစ်နိုင်တဲ့ hero တွေရောဒီမှာသူကကပ်လုပ်ပြီးတော့ထည့်ထားရပေါ့နော်အဲ့တော့တေချာ official အနေနဲ့တော့တေချာတိတိကျကျတော့မသိသေးဘူးဒါပေမဲ့အဲ့လိုမျိုး Mobile Legends နဲ့ Street Fighter နဲ့ဒီ collaborate လုပ်မှာတော့ဖြစ်နိုင်တဲ့လောက်တော့တော်တော်လေးရှိနေရပေါ့နော်ဒီမှာတော့ဒီ video တွေကတော့ဘယ်လိုသိရမလား game တွေကနေပြီးတော့တခြားသော game တွေကနေပြီးတော့ဒီမှာကတ်တွေလောက်ထားတယ်လောက်ပြီးတော့မှကိုယ့်အကို edit တွေလောက်ထားရပေါ့နော်အဲ့တော့ brother တို့ရောဘယ် character ဆိုရင်ဘယ် hero နဲ့ကြိုက်မလဲဆိုတာကို comment လေးမှာတစ်ချက်မှန်ခဲ့ပေးကြပါဦးခင်ဗျာကျွန်တော်ရဲ့ video လေးကိုလည်း like subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါဦးခင်ဗျာ brother တို့နားမလည်တာရှိရင်ကျွန်တော်စီမှာအမှားယွင်းလေးတစ်စုံတရာများရှိခဲ့တယ်ဆိုရင် brother တို့ comment မှာအမနာတန်ပြောခဲ့နိုင်ပါခင်ဗျာဝေဖန်နိုင်ပါလေကြံပြူနိုင်ပါတယ်ပေါ့ဗျာဘာညာပေါ့ဗျာကဲဗီဒီယိုလေးဒီနေ့အတွက်ဗီဒီယိုလေးကလောက်ပါပဲနောက်ထပ်ကျွန်တော်ရဲ့လာမယ့်ဗီဒီယိုတွေမှာထပ်ပြီးတော့တွေ့ပါအောင်ပါခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ် brother တွေ Sunday gaming ပဲဖြစ်ပါတယ်